Hurricane Monday Lorenzo ဟာ Portuguese နိုင်ငံရဲ့အဇိုရက်ကျွန်းစုကိုဝင်ရောက်လာခဲ့တာကြောင့်လေပြင်းတိုက်ခတ်မှုတွေဖြစ်ပေါ်နေသလိုအသေးစားထိခိုက်ဒဏ်ရာရရှိမှုတွေလည်းဖြစ်ပေါ်ခဲ့တယ်လို့အာဏာပိုင်တွေကအော်တိုဘာလ2ရက်နေ့မှာပြောကြားခဲ့ပါတယ်။အဇိုရက်ပြည်သူ့ကာကွယ်ရေးအာဏာပိုင်အဖွဲ့အကြီးအကဲဖြစ်သူ Carlos Nevez ကလက်တလုံးမှာ Hurricane Monday ဟာအဇိုရက်ကျွန်းစုကိုဝင်ရောက်နေပါတယ်။မုန်တိုင်းတရောက်မှုတန်ကိုလည်းခံစားနေရတယ်လို့ပြောပါတယ်။Hurricane Monday ဟာ Florida ကျွန်းရဲ့အနောက်တောင်ဘက်မှာတည်ရှိနေပြီးဒေသစံတော်ချိန်မနက်6နာရီလောက်ကအနောက်ပိုင်းမှာရှိတဲ့တခြားကျွန်းတွေမှာလည်းမုန်တိုင်းတက်ရောက်မှုကိုခံစားနေရတယ်လို့သတင်းထုတ်တွေကိုပြောကြားခဲ့ပါတယ်။တနအီကို155ကီလိုမီတာလေးတိုင်နှုန်းရှိတဲ့ Hurricane Monday Lorenzo ကြောင့်အသက်အန္တရာယ်ချိန်ချောက်နိုင်တဲ့ဒီလိုင်းတွေဖြစ်ပေါ်နိုင်ပွဲရှိပြီးလာမယ့်48နာရီအတွင်းတဖြည်းဖြည်းအားပျော့သွားပွဲရှိရလို့ American အမျိုးသား Hurricane Monday လေးလာရေးစင်တာ NAC ကခန့်မှန်းထားပါတယ်။လော်ရန်ဇိုဟာစက်တင်ဘာလ28ရက်နေ့မှာအားအကောင်းဆုံးအဆင့်5ဟာရီကိန်းမုန်တိုင်းဖြစ်ခဲ့ရာကနေအားပျော့လာခဲ့ပြီးအဆင့်2ဟာရီကိန်းမုန်တိုင်းအဖြစ်ဆက်ရှိနေကအဆင့်1အထိဆက်လက်အားပျော့သွားနိုင်တယ်လို့ပေါ်တူဂီအမျိုးသားမိုးလေဝသဌာနကဆိုပါတယ်။အော်တိုဘာလ2ရက်နေ့မှာတော့စာသင်ကျောင်းတွေနဲ့အရေးပေါ်မဟုတ်တဲ့အများပြည်သူဝန်ဆောင်မှုလုပ်ငန်းတွေကိုပိတ်ထားပြီးကျွန်းတချို့မှာလည်းစိတ်ကန်းတွေကိုပိတ်ထားတယ်လို့ဒေသန္တရအစိုးရကသတင်းထုတ်ပြန်ထားပါတယ်။အနာဝိုင်းတွေဟာကြိုတင်ကာကွယ်တဲ့အနေနဲ့လဲအဇူရက်ကျွန်းစုမှာရှိတဲ့လမ်းတော်တော်များများကိုပိတ်ထားတယ်လို့သိရပါတယ်။